ရှင်မအဟိုပါဗောယဟန်တော်တွေဟိုပါဗောတိမ်ဝင်ပြီးတော့တိမ်ထွက်လာအချိန်မှာတိမ်စင်းလောင်းတယ်ရှင်မတိမ်စင်းလောင်းတော့ငွေလောင်းတင်လာရှင်မလုံးဝကမလောင်းတင်တဲ့ကိစ္စနော်ဒါအချိန်ချင်းဟောနေရတဲ့ကိစ္စပဲတခြားအချိန်တူတာတဲ့ဒီအချိန်သူပူဆိုးပါတယ်ဘာလို့ဆိုတော့တိမ်ထဲမှာအခုမှဦးစင်းလေးကကံမဝါစာဖတ်ပြီးတော့ဘာအာဘာမှမတင်သေးဘူးအကဲကိုဖြူးစင်ဖွေးနေတယ်နော်တကယ်ဆရာကြီးဆရာတော်ကြီးတွေထဲတော့မဖြူသေးပြောလို့ရဘာလို့ဆိုတော့ဘာမှမလုပ်ရသေးဘူးအခုမှမွေးလာတာလေတင်ရနေအခုမှကမ္မဝါဒဖတ်လို့အခုမှရဟန်းဖြစ်ဘာဆိုဘာမှမလွန်ကျူးရသေးတဲ့ဦးစင်းသစ္စာဆက်အဲ့ဒီဦးစင်းသစ္စာဆက်ကိုငွေတွေလောင်းကြတယ်ဆိုတော့အသစ္စာဆက်ကိုဝိုင်းတီလာဖြတ်သလိုဖြစ်သွားတာလေနော်ဖြူးနေတဲ့ပုံကိုမဲအောင်ဝိုင်းလုပ်လိုက်ကြတာပဲဆေးတုပ်လိုက်ကြတာပဲနော်အဲ့တော့တင်စင်းလောင်းငွေလောင်းခြင်းတည်တာဖြူစင်နေတဲ့ဦးစင်းအသစ္စာဆက်ကလေးကိုတီလာဝိုင်းဖြတ်တဲ့ပွဲလိုတော့ဦးစင်းယူဆတာဟုတ်လားတင်စင်းလောင်းပွဲမဟုတ်တော့တီလာဖြတ်ပွဲဖြစ်သွားတာနော်အဲ့လိုတော့မှခေါ်ကျင်တာတီလာတီလာဖြတ်ပွဲပဲအဲ့လောင်းကြရချလို့ပတ်စံလောင်းမှမဟုတ်ဘူးလေနော်။တခြားသွားတိုင်းစေးသွားတိုင်းတန်စာအုပ်စသည်တွေလည်းလောင်းလို့ရတာပဲလေနော်။ငွေလောင်းမှတင်စင်းလောင်းတော့မှမဟုတ်တာ။အကြောင်းစင်းလို့တင်စင်းလောင်းပွဲမဟုတ်တော့ဘယ်နဲ့တီလာဖြတ်ပွဲတော်ဖြစ်သွားတာနော်။ဒါဆိုရင်ရှင်များဟိုဟောယဟန်လေးဟိုတင်မှာဆိုတင်တန်ကရှိရပါရှင်မ။အပား100လောက်အပား90ပဲဖြစ်အပား30ပဲဖြစ်။ဒါမဲ့တပည့်တော်တို့ဘက်ကလည်းဟိုသူတို့လိုအပ်တာလေးကိုလည်းလှူခြင်းနဲ့ရှင်မ။လှူခြင်းတော့ငွေလဲလှူခြင်းနဲ့ရှင်ပြအဲ့ဒါဆိုရင်ဘလို့အဆက်ဆက်နဲ့တန်ဃာတိုင်းကိုလောင်းရင်ဘလို့တင့်တော်အောင်လောင်းတင်လဲရှင်ပြအဲ့ဒါကစာရွက်ကလေးတွေလောရတာလေဦးဇင်းတို့ဖောက်တရားတို့ဘာတို့မှလည်းတစ်ခါကြည့်လို့တက်ပါတော့ဟိုကွန်ပျူတာနဲ့စာစီလိုက်တယ်လေအပားတရားဆိုအပားတရားစားပေါ့နော်အဲ့တော့တထောင်တန်မှာဖြစ်ပေါ်လာတော့တဘာတထောင်ထူခြင်းနဲ့ပေါ့တထောင်တန်မှာဖြစ်ပေါ်လာတော့ PC လေးပါကိုကပ်ပြရအကြောင်းကပ်ပြရဘာသူလဲဥဖြူဆိုရင်ဥဖြူတန်မှာအလူခံကြပါဘုရားဆိုပြီးတော့စာလေးကွန်ပျူတာစာစီလိုက်ပြီတဘာတွေ့လောင်းလိုက်ပေါ့အဲ့ဒါဒါအဲ့စာရွက်ကလေးနဲ့ကပြည့်စီမှာသွားလူခံလို့ရသွားပြီ။ဟောငွေကိုဆယ်ဆယ်ရောတည်းစီမလောင်းတော့ငွေကိုကပြည့်စီမှာအပ်လိုက်တယ်။အပားတရားစားအတွက်ကိုဒါကပြည့်စီမှာအပ်လိုက်တယ်။ကပြည့်အောင်လည်းတစ်ခါလည်းထွက်လိုက်တယ်။ဒီသိင်းစင်းသိင်းတက်တက်တန်ငါတွေအတွက်တပါတထောင်ကျွန်တော်တူပါလဲဆိုကပြည့်အောင်အပ်လိုက်။ပင်ဆယ်ရောတွေကိုအဲ့စာရွက်ကလေးကတ်လိုက်ပေါ့နော်။သိင်းစင်းမှာစာရွက်ကလေးလောင်းပေးလိုက်။အဲ့ဒါဆယ်ရောတွေကဒီစာရွက်ကလေးကြည့်လို့ဆိုအော်ဒီတကာကြီးဒီတို့ကို PC လေးပါတထောင်နဲ့လူထားတယ်။ကပြည့်စီမှာလူခံလို့ရပြီ။ဆိုအဲ့စာရွက်ကလေးနဲ့ကပြည့်စီမှာသွားလူခံလို့ရတာ။ဒါဆိုရင်အားလုံးအဆင်ပြေအောင်ဆင်ပြေတာပေါ့အဲ့ဒါနီးလန်းနေရာရှိပြီးသားလူတွေကမသိတာရယ်မလောက်တာရယ်ပေါ့နော်ကပြရမရှိတဲ့ကြောင်းတော့ကိုကိုတိုင်ပဲကပြရလောက်မှာပေါ့ကိုကအဲ့နာတဝဲမှာရှိတယ်ဆိုရင်ပေါ့လေအဲ့ဒါဦးဇင်းတို့ကိုကိုတိုင်ကဒီနာတဝဲမှာရှိတယ်ဆိုတော့အရှင်ဘုရားတပည့်တော်ထံမှာအရှင်ဘုရားအချိန်မီရွေးအလူခံမှာဆိုပြီးတော့ကိုက6လရုံပဲအကင်းကိုဒီမှာကိုလက်ကိုကဒီကနေရမို့အဝေးရလာတာအကြောင်းထဲမှာလည်းကပြရမရှိဘူးဆိုရင်တော့ယွာနီးဆက်ဆဲတော့မေးရမဆဲတော့ဒီယွာထဲမှာဆဲတော့အတိတခါတည်းရှိသလားမေးလိုက်အဲ့ဒီဆရာတော်အတိတကားတည်းမှာဆိုကိုကသွားလိုက်ပြီးတော့ဆရာတော်အတွက်ဒါလေးတော့ကပ်ပြီးပါဆိုတော့ပစ္စည်းအပါ၄ပါဝတ္ထုငွေလုထားခဲ့လိုက်။ရှာတယ်။သူကသူအစဉ်ပြေတဲ့ဆရာတော်ကြီးသွားကပ်လိုက်မှာသူကနော်။